ဒီကမှာတော့ယင်မကအခုလာမဲ့ဖေဖော်ဝါရီလ26ရက်နေ့စနေတနင်္ဂနွေနေ့တွေမှာအိုင်မီမဟောက်စ်ဒေါက်ကောင်ကနေပြီးတော့အကြီးမှုပြင်ပပြီးတော့ပြီးတော့ပြသမယ်။ဒီချက်နဲ့အရောက်ကြွေးကြောင့်ပြပြပေးသွားမှာဖြစ်ပါတယ်။ အရောက်ကြွေးကတော့အစာဟိ Condo အရောက်ကြွေးနဲ့ Kalaw Paradise မြို့ကနေအရောက်ကြွေးတွေဖြစ်ပါတယ်။အစာဟိ Condo အရောက်ကြွေးကိုတော့ Mandalay မြို့ 44 လမ်း 22 25 လမ်းထားမှာရှိနေတဲ့ဒီအစာဟိ Condo တရှိရနေရမှာပဲဒီမှာပြလုပ်ပြီးတော့မှာပါဒီကွန်ဒိုကအခန်းလေးကိုအခုပြလုပ်ပေးနေတဲ့အရောက်ကြွေးရဲ့နှစ်ရက်အကျဉ်းလာရောက်ဝယ်ယူမယ်ဆိုလို့ရှိရင်တော့ကြေရခိုင်နှုန်း ဒီဘွေးရဲ့အကြံမှာလာရောက်ဝယ်ယူမယ်သူပထမဆုံးစေဦးပါဆိုလို့ရှိရင်တော့ငါးနှစ်အရေးချက်ငွေပေးချေစနစ်ကြေရခိုင်နှုန်းဖန်ဆွယ်သားငွေပေးချေနိုင်မယ့်ရမယ့်အပြင်ကိုအထူးသက်သာကူညီလည်းရရှိအောင်မယ်ဖြစ်ပါတယ်။ဒီရောင်းပြွက်ဝယ်ရီအားလုံးကိုတော့အခုလာမဲ့ဖေဖော်ဝါရီလ 26ရက်နေ့စနေတနင်္ဂနွေနေ့တွေမှာမနက် 9:00 ကနေညနေ9:00 အထိအမှတ်ပြုလုပ်ပြီးတောင်းပါမယ်ဖြစ်ပါတယ်။နောက်ပြီ